စော်ရင်ကစားရင်နဲ့ညံရင်နဲ့ရုပ်ပိုင်းဆိုင်ရာပါတပြိုင်နက်တည်းဖွင့်ပြတိုးတက်စေဒါ SRI ရဲ့ transparent ad board လေးတစ်ခုကြောင့်ရှင်းပြမယ်ကလေးငယ်ရဲ့စိတ်ကူးစိတ်သားကိုကန့်သက်ချက်မရှိဖော်ထုတ်ပေးဖို့ခန္ဓာကိုယ်ပိုင်းဆိုင်ရာ physiology ဖွံ့ဖြိုးမှုကိုအထောက်အကူပြုဖို့ဒီ transparent ad board လေးရှိတယ်ဗျကလေးတွေအတွက်ရှိတဲ့နေပေါ့ဗျာပြောပြမယ်အတူချက်ကလေးတွေအုံနောက်နဲ့အမြင်အာရုံဖွံ့ဖြိုးမှုအကြည့်ပြားပေါ်မှာပုံဖော်ရတာမလို့လက်လှုပ်ရှားမှုနဲ့မျက်စိအောင်ခံစားမှုအပြည့်ယူမျှတော့အောင်ကျော်စနစ်ကိုထက်မြက်စေတယ်နော်ရုပ်ပိုင်းဆိုင်ရာတမာမှုမတ်တက်ရရတာကိုဆွဲရတဲ့အခါပခုံးလက်မောင်းကြွက်တာပခုချက်ခိုးမာစေတယ်လေအားလုံးကိုမမကန်ကန်လှုပ်လှုပ်ဟန်ချက်ညီပြီးကြွက်သားတမာစီတယ်နောက်အဖွဲလိုက်ပေါင်းဆောင်ရတာမျိုးတွေအားလုံးကစော့စားကြတဲ့သူတွေအကုန်လုံးတကယ်ကြီးနေမိဘတွေနဲ့ချင်းဆိုင်တူးပြီးတော့အတူတူtransparent ဖြစ်တော့ဗျာဟိုဘက်ဒီဘက်မြည်ပြီးပျော်ပပပုံပေါ်ဆော့လို့ရတယ်သူကတန်ရှင်းရတဲ့လူတွေဗျစီးစိတ်ကြိုက်ဆွဲပြီးဝှဆိုးလေးနဲ့တုတ်လိုက်ရုံပဲဆက်ကူလေးနဲ့အချင်းချင်းပြန်တုတ်လိုက်ရုံပဲအချင်းချင်းပြန်သုံးရင်အဆင်ပြေတယ်လို့ဒါကြောင့်ဒီຢာလေးကမိသားစုမှာပဲဖြစ်စီသူဒီမဟုတ်မိမိကြောင်းမှာပဲဖြစ်စီအမှန်တကယ်လိုအပ်တယ်ဗျာဒါလေးက specification အားလုံးထည့်ထားပြီးပါတယ်သုံးတဲ့ပစ္စည်းအသေးချာအတိုင်းထွာအားလုံးအသေးချာတိတိကျကျလေးသိအောင်ဖော်ပြပေးထားပါတယ်ကလေးတွေရဲ့တီထွင်ဖန်တီးနိုင်တဲ့ဉာဏ်စွမ်းကာယညာနာဖွံ့ဖြိုးမှုအားလုံးကိုပံ့ပိုးပေးဖို့ကိုယ့်ရဲ့အကြောင်းမှလည်းမရှိမဖြစ်လိုအပ်တယ်ဆိုရင်ဖော်ပြပါဖုန်း Viber ဆက်သွယ်စုံစမ်းနိုင်ပါတယ် International School Private School များအတွက်ကအထူးတည်တံ့စည်းလုံးရှိတယ်ဆိုတဲ့အကြောင်းပါဗျာကျေးဇူးပါ